မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီဆက်ပြီးတော့မယ်သတင်းအကြောင်းအရာတွေကတော့စစ်ကောင်စီခံယာယီသမရဦးမြင့်ဆွေစိတ်ဖိစီးမှုများကအတန်းမာရေးအခြေအနေဆိုးရွားနေ၍အရေးပေါ်စေကူတာရီယာဆိုတဲ့အကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်နေပြည်တော်ရှိစကောင်းစီခံယာယီသမရဦးမြင့်ဆွေသည်ကျန်းမာရေးအခြေအနေဆိုးရွားနေ၍အရေးပေါ်စေကူတာမှုခံနေရကြောင်းတတွင်သတင်းအမြင့်များထပ်မတရားသည့်စကောင်းစီခံယာယီသမရဦးမြင့်ဆွေသည်စိတ်ဖိစီးမှုများကတောက်ဆေးပုံမှန်မတောက်တော့သည့်အခြေအနေကြောင့်ပြီးခဲ့သည့်ဇန်နဝါရီလ9ရက်နေ့ညဦးပိုင်းတွင်ကျန်းမာရေးအခြေအနေဆိုးရွားလာကမိသားစုဆရာဝန်ဖြစ်သည့်ကန်တာယာဆေးရုံမှနှလုံးခွဲစိအထူးကုဆရာဝန်ကြီးကိုခေါ်ယူကာဆေးကုသမှုခံရကြောင်းသိရှိရသည်အိမ်ကနေတောင်ဆေးရုံပိုမရတဲ့အခြေအနေပါသတင်းပြက်နေတာကိုကိုကိုတက်သေးတယ်ဆိုပြီးပြက်နေတာတကယ်ကအဲ့လိုမဟုတ်ပါဘူးနေတော်တော်လေးမကောင်းတာစိတ်ဖိစီးမှုတွေနဲ့ဖိအားတွေများပြီးဆေးတွေမတောက်တော့လို့ယောဂအရှင်တွေပိုးဆိုးလာတာပါအခုလည်းအိမ်မှာဆက်ပြီးဆေးကုနေတော့မယ်ဟုနေပြီးတော့တိုင်းစစ်ဌာနချုပ်နဲ့ဤဆက်သူတို့ကပြောသည်စစ်ကောင်စစ်ခန့်ယာယီသမရဦးမြင့်ဆွေနေထိုင်နေ၎င်း၏နေအိမ်တွင်ကန်တာယာဆေးရုံမှနှလုံးခွဲစိတ်ထုကိုဆရာဝန်ကြီးကိုခေါ်ယူကာဆေးကုတာနေတော့လဲလက်ရှိယနေ့ဇန်နဝါရီလ12ရက်နေ့အထိပြန်လည်တက်တာခြင်းမရှိသေးပဲစေယုံပေါ်ရန်အရေးပေါ်ကားတစီလဲအစင်းနဲ့စီစဉ်ထားရှိကြောင်းတတွင်းသတင်းမြစ်ကပြောဆိုသည်စစ်ကောင်စီခန့်ယာယီသမရဦးမြင့်ဆွေသည်ယခင်ကနေပြီးတော့နဝရီအရာတွင်မိသားစုလိုက်နေထိုင်တော့လဲစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်တပ်ထိပ်ပိုင်းခေါင်းဆောင်များနေထိုင်သည့်နေပြီးတော့တိုင်းစစ်ဌာနချုပ်နှင့်နေသည့်အရာတွင်လုံခြုံရေးအပြေဆုံးခြင်းပြောင်းရွှေ့နေထိုင်ကြောင်းသိရှိရသည်ဆက်လက်ပြီးတရုတ်ကိုအခဲမကြေမှုများလာသည့်စစ်ကောင်စီကတောင်ကြီးမြို့ရွှေဘုံပွင့်ဖျားပေါ်ရှိတရုတ်စစ်သူကြီးရုပ်ထုအဆောင်ရောင်များအကုန်ထွက်ထွားဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။တရုတ်ပေါ်အခဲမကြေမှုများများလာသည့်စစ်ကောင်စီတပ်ကတောင်ကြီးမြို့ရွှေဘုံပွင့်ဖျားပေါ်ရှိတရုတ်စစ်သူကြီးရုပ်ထုတွင်တပ်ဆင်ထားသည့်အဆောင်ရောင်များအကုန်ထွက်ထွားကကတော့ပွဲများဖျောက်သိမ်းထားကြောင်းသိရသည်။ရှမ်းပြည်နယ်တောင်ကြီးမြို့ရွှေဘုံပွင့်ဖျားရှိတရုတ်စစ်သူကြီးရုပ်ထုကိုတရုတ်နယ်ပြည်လည်သည့်ဆက်ဆံရေးရှိစဉ်ကအဆောင်ရောင်များနဲ့ကိုးကွယ်ခဲ့ပြီးတရုတ်၏ဖျားပေးမှုများရှိလာသည့်ယခုခါတွင်စစ်သူကြီးရုပ်ထု၏အဆောင်ရောင်တွင်ပူဆောင်မှုများကိုဖျောက်ချထားကြောင်းဒေသခံများထပ်မသိရသည်။ယခုရက်ပိုင်းတွင်ပဲစစ်သူကြီးရုပ်ကိုဆောင်းထားတဲ့ထီတွေဂျိုရောင်ကာရီနဲ့ကရော့ပွဲတွေကိုပါဖျောက်ချထားတာ။အခုရုပ်ထုကဟာလာဟင်းလင်းကြီးနဲ့ထီထီကြံခဲ့တယ်ဟုတောင်ကြီးမျိုးရှိဒေသခံတို့ကပြောသည်။စစ်ကောင်စီကအဆောင်ရောင်ချထားသည့်ဆိုပါတရုတ်စစ်သူကြီးရုပ်ထုသည်အိမ်ဆောင်ဆက်ဆိုးရာဦးနေဝင်လက်ထက်ကတရုတ်ဖြူတံများနဲ့ဖြစ်ပေါ်နေသည့်စစ်ပွဲရပ်တန့်ရန်အတွက်ရကန်းစင်တော်ဆရာတော်တည်ထားခဲ့သည့်ရွှေဘုံပွင့်ဖျားတွင်တိုက်ရိုက်တက်ဆင်လောက်ကကိုးကွယ်ခဲ့သည့်တရုတ်စစ်သူကြီးရုပ်ထုဖြစ်ကြောင်းသိရသည်ထို့အပြင်ဦးသိန်းစိန်လက်ထက်လောက်ကိုင်းတိုက်ပွဲတွင်လည်းတိုက်ရိုက်တက်ဆင်လောက်ပြီးကိုးကွယ်ခဲ့ပြီးအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းလက်ထက်တွင်မူလကိုးကွယ်မှုများပြုလုပ်ခဲ့တော်လဲယခုတွင်မူစစ်ရှုံးနေ၍အစိုးရရုပ်ထု၏ဆောင်းရောင်များကိုဖယ်ရှားထားခဲ့ခြင်းဖြစ်သည့်ရှမ်းမြောင်နှင့်တရုတ်နယ်စပ်တွင်ဖြစ်ပွားခဲ့သည့်တိုက်ပွဲများတွင်တရုတ်နိုင်ငံအတွင်းသို့လက်နက်ကြီးကြီးကြားရောက်ပေါက်ကွဲကတရုတ်နိုင်ငံသားများထိခိုက်မှုနဲ့ပတ်သက်၍မကြမီကတရုတ်နိုင်ငံဒုတိယနိုင်ငံခြားရေးဝန်ကြီးနှင့်အဖွဲ့စစ်ကောင်စီကိုလာရောက်တွေ့ဆုံပြီးဖိအားပေးမှုများရှိခဲ့သည်ဟုသိရသည်။ထို့ပြင်အခြားဖြန့်အွန်လိုင်းငွေကြေးလိမ်လည်သူများနဲ့လူကုန်ကူးမှုရေးစေဝါရောင်းဝယ်သူများကိုဖမ်းဆီးပေးရန်တရုတ်နိုင်ငံကစစ်ကောင်စီကိုဖိအားပေးခိုင်းစေမှုများရှိသလို၎င်းတို့၏ပြည်သူတို့လိမ်လည်ခံရသည့်ငွေကြေးများကိုပြန်လည်လျော့ကြေးပေးရန်တရုတ်နိုင်ငံကိုဆန္ဒပြသူများကိုဖမ်းဆီးအရေးယူပေးရန်ဖိအားပေးခိုင်းစေမှုများရှိခဲ့သည့်ယခုလတလောတရုတ်ကြောင်းဝင်နှိမ့်နိုင်ပေးမှုဖြင့်ပြုလုပ်ခဲ့သည့်ညီနောင်မဟာမိတ်ဖွဲ့နှင့်တွေ့ဆုံဆွေးနွေးပွဲများမှာလည်းမအောင်မြင်ပဲသုံးချိန်တိုင်းတိုင်းပြက်ပြားမှုများရှိခဲ့သည့်အဆိုပါမကျေနပ်မှုများအတွက်စစ်ကောင်းဆောင်နှင့်အတူဗီဒီယိုရီယာထူးယုံကြည်သည့်၎င်း၏စစ်ကောင်းစီတပ်ကဖိအားပေါ်တင်၍ကိုးကွယ်ထားသည့်တရုတ်စစ်သူကြီးရုပ်ထုကိုယခုကဲ့သို့အဆောင်ရောင်များဖျောက်ချကာတိုက်ရိုက်တက်ဆဲသဘောဖြင့်မိန်ကုတ်စွာထားရှိခြင်းဖြစ်ကြောင်းသိရှိရသည်ဆလဘီအိန္ဒိယဆိုရာကအကြမ်းဖက်မှုများစွာကျူးလွန်နေသည့်စစ်ကောင်စီတပ်ဖွဲ့ဝင်များကိုလက်ခံပေးပြီးတောင်းလိုင်းအဖွဲ့များ၏လက်နက်ခဲယမ်းများကိုတင်းကျပ်စွာဖမ်းဆီးဆွဲကြောင်းရာကိုတင်ဆက်ပေးပါမယ်ချင်းအိန္ဒိယနယ်စပ်တလျှောက်တွင်ချင်းကောက်ွယ်တပ်ဖွဲ့များနှင့်ရခိုင်တပ်တော်ရေးတို့ကစစ်ကောင်စီတပ်စခန်းများကိုတိုက်ခိုက်သိမ်းပိုက်ပြီးနောက်ဆစ်ရှုံ၍အိန္ဒိယနိုင်ငံဘက်သို့ရုပ်ပြဆင်ပြထွက်ပြေးလာသည့်စစ်ကောင်စီတပ်ဖွဲ့များကိုအိန္ဒိယဆိုရာကလက်ခံက၄ချိန်ထက်မနည်းပြန်လည်ပို့ဆောင်ပေးခဲ့ကြောင်းသိရသည်အိန္ဒိယဆိုရာသည်အာဏာသိမ်းစစ်ကောင်စီကိုလက်နက်ရောင်းချမှုများဖြင့်ပြည်မှုများစွာကျူးလွန်နေသည့်စစ်ကောင်စီကိုတနည်းတစ်လမ်းဖြင့်ကူညီပံ့ပိုးမှုများလှုံ့ဆော်ပေးလျက်ရှိသည်စစ်ကောင်စီကအကြမ်းဖက်ဖွဲ့စည်းဆိုတာကဘာကအသိပဲပြည်သူတွေပေါ်မှာနှီးမျိုးစုံနဲ့အကြမ်းဖက်တဲ့တပ်ဖြတ်တဲ့ပြည်သူလူထုရဲ့အိုအိမ်တွေကိုလည်းဖျက်ဆီးပြီး
လူသားမျိုးနွယ်ပေါ်ပြစ်မှုတွေကျူးလွန်နေအိန္ဒိယအစိုးရအနေနဲ့အဲ့ဒီလူမျိုးပြစ်မှုကျူးလွန်နေတဲ့သူတွေရဲ့ဆက်သားတွေကိုလက်ခံပြီးတော့ကောင်းကောင်းမွန်မွန်ပြန်ပို့တာကတနည်းတစ်လမ်းအနေနဲ့လူခွေရေးချိုးဖောက်မှုကိုတနည်းတစ်လမ်းအနေနဲ့အားပေးရရောက်တယ်လို့ကျွန်တော်ပြောချင်ပါတယ်။လူခွေရေးချိုးဖောက်မှုမှာအိန္ဒိယအစိုးရလည်းပါဝင်ပတ်သက်နေတယ်လို့မှတ်ချက်ချချင်ပါတယ်ဟုချင်းလူခွေရေးဖွဲ့ Fine Director Slide Deya ကပြောပါတယ်။အိန္ဒိယဘက်သို့ထွက်ပြေးကိုလုံးသောစကောင်စီတပ်သားများသည်မြန်မာနိုင်ငံတွင်းတွင်ပြစ်မှုကျူးလွန်ထားသူများဖြစ်ပြီး၎င်းတို့ကိုပြန်လည်ပို့ဆောင်ခြင်းသည်အိန္ဒိယအစိုးရအနေဖြင့်ပြစ်မှုများကိုအားပေးမှုရောက်သလိုလူခွင့်ရေးကိုလည်းချိုးဖောက်ရာရောက်ကြောင်းချင်းလူခွင့်ရေးဖွဲ့ကဆိုသည်အိန္ဒိယအစိုးရအနေဖြင့်မြန်မာနိုင်ငံပေါ်ထားရှိသောနိုင်ငံခြားရေးရာမူဝါဒများနဲ့ဒီမိုကရေစီလိုလားသောပြည်သူလူထုများပေါ်တွင်သဘောထားပြောင်းလဲသင့်ပြီဖြစ်ကြောင်းဆလိုင်းတရားကဆက်လက်ပြောကြားသည်အိန္ဒိယနိုင်ငံကကမ္ဘာအကြီးဆုံးဒီမိုကရေစီနိုင်ငံဖြစ်တယ်လေကမ္ဘာအကြီးဆုံးဒီမိုကရေစီနိုင်ငံအနေနဲ့ဒီမိုကရေစီလိုလားတဲ့ပြည်သူတွေကတော်လန်နေရအောင်အားမပေးဘဲဒီမိုကရေစီကိုလိုက်ဖြတ်စေနေတဲ့စက်ကောင်စီကိုအားပေးနေတယ်ဆိုတော့အိန္ဒိယဆိုရအနေနဲ့သုံးသပ်တဲ့အကြမ်းဖက်ကျူးလွန်သူတွေကိုတော့ကြီးကြီးဖြူဖြူလက်ခံပြီးတော့တော်လန်ရေးသမားတွေကိုတော့ဒီမျိုးစုံနဲ့ဖမ်းဆီးချုပ်ချယ်တယ်ပေါ့နော်ဒီမိုကရေစီနိုင်ငံဖြစ်ဖော်ပြခြင်းရင်ဒီမိုကရေစီဘက်တော်သားဘက်မှပါဝင်တဲ့ဟုဆလိုက်တရားကပြောသည်အိန္ဒိယဆိုရလောက်ရှိအာသာရိုင်ဖယ်တပ်သည်အာနာရှင်စနစ်ကိုတော်လှန်ရန်အတွက်ပြည်သူ့ထွေနှဲစာဖြင့်ဝယ်ယူထားသည့်လက်နက်ခဲယမ်းများနှင့်လူအသည့်အသုံးဆောင်ပစ္စည်းများကိုချင်းမီဆိုရန်နယ်စပ်တွင်တင်းတင်းကြပ်ကြပ်စစ်ဆေးမှုများပြုလုပ်ကမကြာခဏဖမ်းဆီးနေပြီးတဲဆောင်သူများကိုပင်နှစ်ရှည်ထောင်ဒဏ်ချမှတ်ခြင်းများပြုလုပ်လျက်ရှိသည်မြန်မာနိုင်ငံဘက်ကအိန္ဒိယဘက်သို့ထွက်ပြေးခိုလုံလာသောစစ်ကောင်စီတပ်ဖွဲ့ဝင်စုစုပေါင်း416ဦးရှိပြီးဖြစ်ကထွက်ပြေးလာသည့်စစ်ကောင်စီတပ်ဖွဲ့ဝင်များ၏တနက်များကိုလည်းသိမ်းဆီးထားခြင်းမရှိကြောင်းမီဇိုရန်ပြည်နယ်ဒေသခံများထံမှသိရသည်အိန္ဒိယဆိုရသည့်မြန်မာစစ်ဘေးရှောင်များကိုတရားဝင်လက်ခံခြင်းမရှိသလိုစစ်ဘေးရှောင်များကိုလက်ခံထားသည့်မီဇိုရန်ဆိုရကိုလည်းမကြာခဏဖိအားပေးလျက်ရှိကြောင်းသိရှိရသည်ဆလဘီမြိတ်မြို့နယ်တွင်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ပေါက်ကောင်းမြို့နယ်လက်ကြီးရွာတွင်ခေတ္တအထိုင်ချထားသောစစ်ကောင်စီတပ်သားများကိုပြစ်ခတ်တိုက်ခိုက်ဆိုတဲ့ကြောင်းရာကိုတင်ဆက်ပေးပါမယ်။တနင်္သာရီတိုင်းမြိတ်မြို့နယ်တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းတုံးစုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖမှတာဝန်ရှိသူတို့ကပြောဆိုသည်ဇန်နဝါရီလ12ရက်နေ့မုံလွယ်တနအီကန်၌မြိတ်မြို့နယ်တကန်းတောင်ပုကျေးရွာ၌ဝိုင်းတောင်ကျေးရွာကြားတွင်မြိတ်မြို့မှခြေလျင်တက်လာသောအင်အားတရာကျော်ပါစစ်ကြောင်းသည်အနီးနားရှိကျေးရွာများကိုလက်နက်ငယ်များဖြင့်ရန်တမ်းပစ်ခတ်နေစဉ်တော်လှန်ရေးတပ်ဖွဲ့များကမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုချင်းတွေကိုအတိမပြုနိုင်တဲ့ကြောင်းသိရသည်အဆိုပါတိုက်ခိုက်မှုကိုကျွန်းစုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖတပ်ဖွဲ့ဝင်များဒေါ်ပုံကြီးပြည်သူ့ကာကွယ်ရေးအဖွဲ့တနင်္သာရီပကဖပူလောမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖတနင်္သာရီတိုင်းပကဖလုံခြုံရေးတပ်ဖွဲ့ဝင်များပူးပေါင်းလုံဆောင်ဝင်ခြင်းဖြစ်ကြောင်းသိရှိရသည်ထို့ပြင်ပဲခူးတိုင်းပေါက်ခေါမြို့နယ်လက်ကြီးကျေးရွာတွင်ခိတ္တထိုင်ချထားသောအကြမ်းဖက်စစ်ကောင်စီတပ်သားများကိုပြစ်ခတ်တိုက်ခိုက်ခဲ့ကြောင်း3600တဲ့ BBDF တရဲဆက်သွယ်ရေးနဲ့ပြန်ကြားရေးတာဝန်ခံကပြောသည်ဇန်နဝါရီလ9ရက်နေ့နနက်10:00ခွဲကတည်းကပေါက်ကောင်းမြို့နယ်လက်ကြီးဝော်၌ခတ်တအထိုင်ချတက်ဆွဲထားသောအကြမ်းဖက်စကောင်စီတပ်သားများကိုဖိခရိုင်3600တဲ့ BBDF တရဲစနိုက်ပါအဖွဲ့နဲ့တပ်ခွဲတဲ့တပ်ခွဲငါတို့တဲ့အလေးငိုက်ဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီတပ်သားများဒေဆုံးမှုရှိမရှိအတိမပြုနိုင်သေးပေအများအပြားထိခိုက်ဒဏ်ရာရရှိကရင်းနေရာမှာဆက်လက်ထွက်ခွာနိုင်ခြင်းမရှိတော့ဘဲတက်ဆွဲထားကြောင်းသိရှိရသည်အဆိုပါအထီးတွေ့တိုက်ပွဲသည်9မိနစ်ခန့်ကြာမြင့်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များဘက်မှလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့တော့လည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထီးကိမရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းသိရသည်ပြည်သူများအနေဖြင့်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့ပူးပေါင်းခြင်းစားနပ်ရိက္ခာနဲ့ဝေးကြေးများထောက်ပံ့ခြင်းတရင်ပေးခြင်းလမ်းပြဖြင့်လိုက်ပါဆောင်ရွက်ခြင်းများမပြုလုပ်ကြပါရန်ထို့ပြင်အကြမ်းဖက်စကောင်စီတပ်ဖွဲ့ဝင်များနဲ့ပူးပေါင်းနေသူများနဲ့အုံချုပ်ရင်မှုများကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များမှပြင်းပြင်းထန်ထန်အပြစ်ပေးအရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်း3600တဲ့ PPDF တရင်မှထုတ်ပြန်ထားသည်အပိနောက်စစ်မှုအတွက်ကျေးဇူးတင်ပါတယ်ရှင်